ဟုတ်ညီမအခုလက်တလုံးအနုပညာလို့ရှာမောညီမဇလန်တွေရိုက်ဖြစ်ပါတယ်။နောက်ရုပ်ရှင်စကားတခုလည်းရိုက်ထားတယ်။နောက်ဟိုတခြားနေနေရောကော်မရှယ်ဖိုတွေရိုက်ဖြစ်တဲ့ရှူရီရှာဖြစ်ပါတယ်။ဇလန်တွေရိုက်ရတာပို့ပြီးတော့ပေါ့နော်ဟိုခက်ခဲတယ်ပြီးတော့အချိန်နဲ့ပို့ပေးရတယ်ပေါ့နော်။ပြီးတော့ဒီအရင်ရုပ်ရှင်စကားတွေပါဆိုရင်တို့ကတပတ်လောက်ဆိုရင်ပေါ့နော်အချိန်ရပြီးသွားတယ်။ဒါပေမဲ့ဇလန်တွေကျတော့အချိန်ရပို့ပြီးတော့လည်းပြရတယ်ပြင် group alike ပေါ့နော် group activity ကလည်းပို့ပြီးတော့ရေးကြည့်ရတယ်လို့ထင်တယ်။ပြောလေဟိုပေါ့နော် face expression ကလည်းပေါ့နော်ဇလန်ဘဲဆိုတာဇလန်ရှိကြီးတွေဖြစ်တဲ့အတွက်တိတိချာချာပေါ့နော်ကို face expression ကိုလည်းလောက်ရတာလည်းရှိရပေါ့ဟိုဇလန်တွေကတော့ညီမပထမဦးဆုံးပေါ့နော်အဲလိုရိုက်တာဆိုတော့ပို့ပြီးတော့ခက်ခဲမှုတွေလည်းအများများပါတယ်ဟုတ်လဲဆိုကိုဆက်ဆက်ချင်းဟိုယူလိုက်တဲ့ character ကလည်းရှင်းနေ character ဖြစ်နေတယ်ဆိုတော့စကားပြောဆိုတဲ့အချိန်မှာလည်းပေါ့နော်ပို့ပြီးတော့လည်းတွက်လန့်ရတယ်ဆိုတော့စကားလည်းအရင်ပြောရတယ်ပေါ့နော်မေတော်ရဲ့ငိုနေချာကြောင့်တပြေစကားပြောတတ်တဲ့နေချာမဟုတ်ဘူးအေးအေးနေတတ်တယ်ဒါပေမဲ့ဒီစကားရိုက်ပြီးတဲ့အချိန်မှာလူကလည်းတော်တော်စကားများလာတယ်ပို့ပြီးတော့လည်းစကားပေါ့နော်ပို့ပြီးတွက်လာတယ်ပေါ့နော်ဟိုဆက်ဆက်ချင်းတော့ဆိုရင်ဒါလည်းတစ်လုံးထွက်ဖို့ပေါ့နော်အရင်လည်းစဉ်းစားရတယ်ပေါ့အရင်လည်းခက်ခဲတယ်လို့ထင်ခဲ့ပါတယ်အဲရှင်းနေကြတော့ဖတ်တဲ့အချိန်မှာပေါ့နော်ညီမတို့ကတော့ဘယ်လိုလဲဆိုတော့ကြူပြီးတော့လည်းမပေးဘူးဟေးဒီစာရဲ့ dialogue တစ်ခုတစ်ခုဆိုရင်တစ်ခါကြီး A4 size တစ်မျက်နှာလောက်ကိုဖတ်ရတယ်ပေါ့နော်ပြီးတော့ကိုစကားပြောတဲ့အချိန်မှာလည်းတလုံးမှလွဲလို့မရအောင်လွဲတာနဲ့ကိုအစနဲ့ပြန်ပြောရတယ်ပြီးတော့အဲ့မတိုင်ခင်မှာလည်းဒီဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာကြီးပေါ့နော်ပို့ပြီးတော့လင်းလာဖြစ်တယ်နောက်တစ်ခုကတော့ညီမတို့တော့ကိုအဆင်ပြေသွားတာပေါ့နော်ညီမတို့ဒီ group ထဲမှာလည်းဒီဥပဒေနဲ့သက်ဆိုင်တဲ့အဥ္စာရုံနားလေတဲ့လူတွေလည်းအများကြီးပါတယ်ဆိုတော့သူတို့ရှိရလည်းကြံ့ကြံ့နေလည်းအများကြီးယူရပါတယ်ဒါရဲ့ကျွန်တော်ကဆိုရင်ပေါ့နော်ဟိုဘယ်လိုလဲဆိုတော့ဒီ miss တယောက်အနေနဲ့ကြတော့ဒါတကားပြောရဲဘိုင်းနေဘိုင်းမပါပေါ့နော် miss တယောက်အနေနဲ့ကဒီလိုဟိုသူ့ညာနဲ့သူတို့ခက်ခဲမှုတွေရှိတယ်ပေါ့နော်ဥမာဓာတ်ပုံတွေဘာရိုက်တဲ့အချိန်မှာဒါတကားပြောရမလို့ဒါညနာ expression ပဲဒီကထားတယ်ဒါပေမဲ့ရုပ်ရှင်ရိုက်တဲ့အချိန်မှာတော့ဒါကိုယ်စကားပြောဆိုမှုဘိုင်းရောဒါလုံးဘိုင်းရောနောက်ဒီမျက်လုံးအနေထား face expression အဲ့ဒီအကုန်လုံးကဟိုအရင်အရေးပါလာတယ်ပေါ့နော်ကိုယ့်ရဲ့ပြောပုံဆိုပုံနေပုံထိုင်ပုံကဆက်ပို့ပြီးတော့ဗောနော်ဒီတရုတ်ဆောင်ဘိုင်းမှာရေးပို့ပါလာလို့ထင်ပါတယ်။ရုပ်ရှင်သကားတော့ညီမအရင်ညကလောက်အရင်လားလောက်ပေါ့ဗောနော်အဲ့လောက်မှပြီးသွားတာဆိုတော့နောက်တော့ဆောင်းဆောင်းအောင်မယ်ဗောနော်တကယ်လို့ဒီသကားထွက်တော့မယ်ဆိုရင်ပြိတ္တဥဆုံးဗောနော်ညီမအနေနဲ့ပြောပြပါမယ်ဟုတ်ဟုတ်ကဲ့ရှိတော့ရှိပါရဲ့ဒါပေမဲ့ပေါ့နော်ညီမနေနဲ့လည်းအခုချိန်ထိတော့ဒီဇက်ကိုပဲကြည့်တော့မယ်ရှိသေးရပေါ့နော်ဒီဇလန်နေထားအောင်ညီမနေနဲ့သဘောကျရယ်ဆိုရင်ညီမရိုက်ဖို့စဉ်းစားထားပါတယ်ဟုတ်ညီမလည်းပထမတော့ပေါ့နော်ဒီ miss တယောက်နေနဲ့ပဲရက်တိကိုစဉ်းစားခဲ့ပါတယ်ဒါပေမဲ့ပေါ့နော်ဘယ်လိုဖြစ်လဲဆိုညီမနိုင်ငံမှာဆိုရင် miss တယောက်နေနဲ့ရက်တိတဲ့ဆိုရင်ချိန်တိုင်းတာတစ်ခုတည်းပဲပေါ့နော်အဲ့ချိန်ဒီဝါနဲ့ဒီ miss တယောက်ကလုံးဝပြတ်ကွယ်သွားအောင်ပြည့်တက်ရှိမှမရှိတော့ဘူးညီမဒီ universe မှာဖြစ်ရပြီးတဲ့အချိန်မှာညီမကပေါ့နော်ဒီတော်တော်လေးကိုပျောက်သွားတယ်။အဲ့အချိန်မှာပြိတက်တယ်ညီမကပြောတယ်ပေါ့နော်။ဟိုသူတို့ပျောက်သွားတယ်ပေါ့နော်။မိတော့လည်းတွေ့ချင်တယ်ပေါ့။ဆိုပြီးပြောကြတယ်။ဟိုတချို့ဆိုရင်ညီမကိုတရုတ်ဆောင်နေနေပေါ့နော်။မြင်ချင်တယ်ဆိုပြီးတော့ပြောကြတဲ့ပြိတက်တယ်အများကြီးရှိပါတယ်။ဆိုတော့ဟိုညီမအခုလိုတရုတ်ဆောင်ဘက်ကိုပြောင်းလာတယ်ပေါ့နော်။ဒါပြိတက်ရဲ့အပင်မှုကြောင့်လည်းပါပါတယ်။သူတို့ရဲ့အပင်မှုကတော့ညီမတရုတ်ဆောင်ဘက်ကိုပြောင်းရကျ 80% လောက်ကတော့အဓိကဖြစ်သွားပါဘူး။ညီမအနေနဲ့ပေါ့နော်ဟိုအရှိရှောက်လဲကိုဘယ်လုတ်ပဲလုတ်လို့ပေါ့နော်အကောင်းဆုံးလုတ်သွားမယ်အဲကျိုးလဲကျိုးစားသွားမယ်ပေါ့နော်အဓိကတော့ဟိုပြိသက်အပိယဂျုံနဲ့တဲ့သူတယောက်ဖြစ်အောင်ပေါ့နော်ညီမကျိုးစားသွားမယ်လို့ပြောချင်ပါတယ်ညီမကိုလည်းအများကြီးအပိကြပါအောင်ပြောချင်ပါရှင့်